ဝေတိုင်းဒေသကြီးတရံမြို့၌လူငယ်နှင့်အောင်မြင်လူစေခေါင်းစဉ်ဖြင့်တော်ရှိုးဆောင်ရွက်ခြင်းကိုဩဂတ်စ်လ3ရက်နေ့နယ်7နာရီကခရံပြည်သူ့စာကြည့်တိုင်းကွန်မြူနတီစင်တာခန့်မှမှကျင်းပခဲ့တယ်လို့သိရပါတယ်။အဆိုပါလူငယ်နှင့်အောင်မြင်လူစေတော်ရှိုးနှင့်ဘူကလအဖွဲ့ဝင်မောင်မင်းသိန်းတရဲနှင့်ဦးမြင့်ဆွေတို့ကလူငယ်ရဲ့အောင်မြင်လူစေအောင်မြင်မှုရလက်ဘလို့စူးစမ်းဆောင်ရွက်မလဲတော့ကိုယခုလိုဆုံးနွေးခဲ့ပါတယ်။ဒီနေ့မှာဒီကတော့ကျွန်တော်ဦးမြင့်စွေပညာရေးငိမ့်နဲ့အတူဆရာကြီးဦးမြင့်သိန်းတရက်ပြောင်းဖြစ်ပါတယ်။ဆရာကြီးရေမြင်လာပါခင်ဗျာ။ဒီမှာပါပါခင်ဗျာ။အခုကျွန်တော်တို့လူငယ်နဲ့အောင်မြင်စေဆိုတဲ့เนาะခေါင်းစဉ်နဲ့ကျွန်တော်တို့ဆွေးနွေးတဲ့အခါမှာပထမဆုံးခေါင်းစဉ်လေးကိုလူငယ်နဲ့အောင်မြင်လို့စိတ်ဆိုတဲ့ခေါင်းစဉ်လေးကိုအကြောင်းကိုအရင်ဆုံးပြောပြပေးပါလားဆရာ။လူငယ်နဲ့အောင်မြင်လို့စိတ်ကိုဆွေးနွေးတဲ့နေရာမှာလူငယ်ဆိုတဲ့အခန်းကဏ္ဍတစ်ခုရဲ့အောင်မြင်လို့စိတ်ဆိုတဲ့အပိုင်းလေးဒီနှစ်ခုကိုတက္ကနသည်ဖွဲ့ရပြီးတော့ကျွန်တော်ပြောပြခြင်းပါငွေဆိုတာအနာဂတ်နိုင်ငံတော်ရဲ့ကောင်းကျိုးတွေဆိုးကျိုးတွေကိုဖန်တီးတိဆောက်ပေးနိုင်တဲ့အနာဂတ်ရဲ့ယန္တနာတွေဖြစ်ပါတယ်။အနာဂတ်နိုင်ငံတော်ကိုပုံဖော်ပေးကြတဲ့လူငယ်တွေကိုငယ်ငယ်လေးတွေကပြုစုပြောင်းပေးဖို့ပါလဲပဲအမှန်တမ်းမှအရေးကြီးပါတယ်။ကျွန်တော်တို့အင်္ဂလိပ်စကားပုံလေးမှာ train at 3 what it is yen ဆိုတဲ့တစ်ပေတစ်ပေကိုငယ်ရွယ်စဉ်မှာပြုစုပြောင်းမှာဆိုတဲ့ဇာတ်ကားလေးလိုပဲကျွန်တော်တို့လူငယ်တွေကိုလူငယ်ဘဝကလေးဘဝတွေကပြုစုပြောင်းနိုင်မှလာရင်လူငယ်တွေရဲ့အနာဂတ်ဟာပိုပြီးတော့ထွန်းပြောင်းလာမှာဖြစ်ပါတယ်ဒါဟာလူငယ်ပါပဲအောင်မြင်လူသိကတော့ကြီးတယ်ငယ်တယ်မခွဲခြားမိနဲ့လူသားတိုင်းမှာကြေယောင်းနေတတ်တဲ့စိတ်ပဲဖြစ်ပါတယ်ပြောင်းလဲမှုမရှိဘဲနဲ့လည်းပဲမတိုးတက်နိုင်ပါဘူးဒါကြောင့်ခေယုံဒီကြောင့်လည်းတိုးတက်ပြောင်းလဲနေပြီးဘဝကိုရင်ဆိုင်ရှင်းပြန်ပြီးအောင်မြင်လူသိကိုပြုစုပြောင်းပေးဖို့ကျွန်တော်တို့လိုအပ်မှာဖြစ်ပါတယ်ခုဘဝလေးအောင်မြင်လို့ဆိုစီတာဟာစင်မော်တက်ပြီးလက်ဝိထိုးရတယ်နဲ့အလားတူတူပါတယ်တယောက်ခဲထိုးနေရင်တော့လက်ရည်မတက်နိုင်ပါဘူးအောင်မွဲလည်းမရနိုင်ပါဘူးဒါကြောင့်ကျွန်တော်တို့ကပြိုင်ဘက်နဲ့ထိုးရပါတယ်ဒါပေမဲ့လို့အတ္တရည်မာနရည်နဲ့မပြိုင်ဘဲနဲ့မနေ့ကမိမိနဲ့ဒီနေ့မိမိကိုဘယ်သူကပိုတိုးတက်လာတယ်ဆိုတာကိုရှင်းပြန်ကြီးမှအောင်မြင်လို့သိတာလည်းပဲလေးပြာသက်သက်နဲ့ရှင်းတာနိုင်မှာဖြစ်ပါတယ်ကျွန်တော်တို့မြန်မာနိုင်ငံရဲ့စိုင်းပညာရှင်ကြီးဖြစ်တဲ့ဆရာကြီးစိန်ဝေရာဟာမနေ့ကစိန်ဝေရာကိုဒီနေ့စိန်ဝေရာကအမြဲတမ်းပြန်ခဲ့တယ်ထို့နည်းတူပဲဒီနေ့စိန်ဝေရာကိုနှစ်ပတ်စိန်ဝေရာကပြန်နိုင်အောင်လည်းပဲအမြဲကြိုးစားခဲ့တဲ့ပုံပုံဖြစ်ပါတယ်ဒါကြောင့်လူငယ်တွေဟာမိမိကိုမိမိတနေ့တည်းတနေ့ထူးချုံပြောင်ပြောင်ထက်မြက်အောင်ကျွန်တော်တို့ရှင်းပြန်လူစိတ်တွေတနည်းအားဖြင့်အောင်မြင်လူစိတ်ကိုဝေဝါးပြုလိုအပ်ပါတယ်ဒါကြောင့်လူငယ်နဲ့အောင်မြင်လူစိတ်ကိုအဲ့ဒီလိုကျွန်တော်နေနဲ့ခွဲကြပြီးတော့တင်ပြလို့ပြင်ဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ဆရာကြီးခင်ဗျာအဲ့တော့ကျွန်တော်လူငယ်ရေးနေပါတော့အောင်မြင်ရင်လာတယ်ဟုတ်လားအဲ့လိုတိုးတက်ချင်လာတယ်ဆိုရင်တို့အောင်မြင်မှုတွေတိုးတက်မှုတွေရအောင်ဘယ်လိုကြိုးစားရမလဲဆရာဟုတ်ကဲ့လူငယ်တွေတနည်းအားဖြင့်ကြောင်းလာတယ်ဒီကလေးတွေကိုကျွန်တော်မေးချင်တာကပြန်ပြီးတော့ဒီကလေးတွေလူငယ်တွေတကယ်အောင်မြင်ရင်ပါသလားဒါလေးကိုမေးချင်တယ်တကယ်အောင်မြင်ရင်လည်းဆိုရင်တကယ်ကြိုးစားရဖို့အမှန်တရားမှအရေးကြီးပါတယ်။အောင်မြင်လို့သိရှိတဲ့သူတရားတနည်းအားဖြင့်အောင်မြင်လို့ခြင်းရင်တော့နံပါတ်1ရည်မှန်းချက်ရှိဖို့လိုပါတယ်။နံပါတ်2ပန်းတိုင်ရှိဖို့လိုပါတယ်။နံပါတ်3နီးစနစ်လည်းပဲရှိဖို့လိုမှာဖြစ်ပါတယ်။ခိုင်မာတဲ့ရည်မှန်းချက်တွေပတ်ဝန်းကျင်ကောင်းနေတဲ့ပြင်းပြတဲ့စိတ်ဆန္ဒတွေရှိဖို့လိုအပ်တာဖြစ်ပါတယ်။လူငယ်တွေအောင်မြင်ဖို့အတွက်အရေးကြီးတဲ့အရာ၃ခုရှိတယ်လို့ကျွန်တော်သိပါတယ်။ဒါပါလဲဆိုရင်ကျွန်တော်တို့နံပါတ်1ကဗီဇာနံပါတ်2ကပတ်ဝန်းကျင်နဲ့နံပါတ်3ကတုံ့တင်ဆုံးမှမှုလို့ပဲဖြစ်ပါတယ်ဘယ်ဗီဇာနဲ့ဘယ်ပတ်ဝန်းကျင်ကပဲလာလာတုံ့တင်ဆုံးမှပဲ့ကြိုင်တဲ့သူမရှိရင်မကောင်းပါဘူးရှိမှလာရင်ကြောက်ရိုင်းလုံးလေးတွေဟာအရင်ကနေအရင်ဖြစ်ပြီးတော့အသွေးတင်လာမှဖြစ်ပါတယ်လမ်းဘေးမှာပလတ်စတစ်ကောက်နေရတဲ့ကလေးလေးပဲဖြစ်ပါသေးအယောင်တင်ပေးမဲ့သူရှိရင်အင်ဂျင်နီယာကြီးဆရာဝန်ကြီးနိုင်ငံခေါင်းဆောင်ကြီးတွေအထူးဖြစ်လာနေပါလေ။ဒါကြောင့်စူးစမ်းကြပါလို့ထပ်ပြီးတော့ပြောချင်ပါသေးတယ်။အောင်မြင်မှုကိုစားလောင်နေသူဟာအခွင့်အရေးလည်းပဲကျွန်တော်တို့အမြဲရှိမှာဖြစ်ပါတယ်ခင်ဗျာ။ဒါကြောင့်အောင်မြင်လို့တဲ့လူငယ်တိုင်းစူးစမ်းကြပါလို့ကျွန်တော်အနေနဲ့တိုက်တွန်းချင်ပါတယ်ခင်ဗျာ။တည်င်းကိုတည်င်းခံပြန်ကြရင်နဲ့ဒီလိုဆက်ဆက်ရေးအစည်းအဝေးဌာနကရုပ်ပြပို့သွားတာဖြစ်ပါတယ်ရှင်။